မင်္ဂလာပါရှင်ရွှေစစွရဲ့နားနေပြပြန်လေးကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့မမင်ကမတို့နီလာလက်စွပ်ကလေးအရန်မေးမြလို့မင်းတို့ရွှေစစွရဲ့နီလာလက်စွပ်ကလေးနဲ့မိတ်ဆက်ပေးချင်ပါတယ်ဒါလေးကတော့မိတ်ဆက်ပေးသွားမယ်နီလာလက်စွပ်10ခွင်းပဲဖြစ်ပါတယ်ရှင်သူလေးကတော့မိတ်ဆက်ပေးသွားမယ်နံပါတ်1လက်စွပ်ကလေးပဲဖြစ်ပါတယ်ရှင်ဒါလေးကတော့လုံးဝကိုမှတော့ကြောက်ကလေးရလဲအသေးဒီဇိုင်းလေးဘေးကစိန်တစ်ပတ်လေးနဲ့အသေးဒီဇိုင်းလေးခတ်ပေးထားတာပဲဖြစ်ပါတယ်ကြောက်ကလက်ချင်းကြီးကြီးလေးနဲ့ဝတ်လို့အရန်လာပါတယ်ရှင်ဒါလေးကတော့နံပါတ်2ကလေးပဲဖြစ်ပါတယ်ရှင်သူလေးကဒီဇိုင်းဆန်းဆန်းလေးနဲ့အရန်ကိုမိုက်ပါတယ်နော်သူလေးကတော့နံပါတ်3လေးပဲဖြစ်ပါတယ်ရှင်သူလေးကပန်းပွင့်ဒီဇိုင်းလေးပါအတွင်းထဲမှာပါအနုစိတ်ကြကြစိန်လေးနဲ့ခတ်ပေးထားတာပဲဖြစ်ပါတယ်ရှင်ဒါလေးကတော့နံပါတ်4ခုမြောက်လက်စွပ်ကလေးပဲဖြစ်ပါတယ်ရှင်သူလေးကအလဲကနီလာပွင့်ကြီးကြီးလေးကိုမှဘေးကနီလာသေးလေးနဲ့ကိုစိန်နဲ့ပါထပ်ပြီးတော့ကုတ်ပေးထားတာမို့လို့ဆွတ်ဆွတ်ကဲခဲလေးနဲ့အရန်ကိုလှပါတယ်နော်သူလေးကတော့နံပါတ်5လက်စွပ်ကလေးပဲဖြစ်ပါတယ်ရှင်သူလေးကကြတော့အလေကနီလာပွင့်ကောက်လေးကိုဘေးစိန်ပတ်ရဲ့ပြီးမှဘေးကနီလာလေးနဲ့ထပ်ပြီးတော့ကွတ်ထားပေးတာဆိုတော့ခုနဒီဇိုင်းလေးနဲ့ပေါ့နော်ခက်ဆင်ဆင်လေးပဲဖြစ်ပါတယ်ရှင်သူလေးကတော့လက်စွပ်နံပါတ်6ကလေးပဲဖြစ်ပါတယ်ရှင်သူလေးကလည်းအရန်ကိုချစ်စရာကောင်းတဲ့လူခမောက်ဒီဇိုင်းလေးပေါ့နော်အရန်ချစ်ဖို့ကောင်းပါတယ်ရှင်သူလေးကတော့နံပါတ်9လက်စွပ်ကလေးပဲဖြစ်ပါတယ်ရှင်သူလေးကလည်းဒီလိုပေါ့နော်မိုးရေစက်ဒီဇိုင်းလေးပဲဖြစ်ပါတယ်ရှင်အရန်ကိုမှလှရနော်သူလေးကတော့နံပါတ်10လက်စွပ်ကလေးပဲဖြစ်ပါတယ်သူလေးကကြဒီလိုမျိုးပေါ့နော်ဂုံးတိုဒီဇိုင်းပုံစံလေးပါသူလေးကတော့နံပါတ်9လက်စွပ်ကလေးပဲဖြစ်ပါရှင်သူလေးကကြဒီလိုတန်းဝင်းပုံစံလေးပေါ့နော်ဒါပေမဲ့လက်ရိုးကရွှေထူထူလေးနဲ့ပါရှင်သူလေးကကြတော့ယူနီဆက်ဝတ်လို့ရပါတယ်နော်ကဲဒါလေးကတော့မင်းနောက်ဆုံးမိတ်ဆက်ပေးသွားမယ်လက်စွပ်ကလေးပဲဖြစ်ပါရှင်သူလေးကကြဒီလိုအလွဲလေးပေါ့နော်အလွဲဒီဇိုင်းလေးပါရှင်အရန်ကိုလာပါတယ်နော်နံပါတ်10လေးပဲဖြစ်ပါတယ်မိုးကုတ်တဘာဝနီလာမိုးကုတ်နီလာအစင်အတန်းကြောက်ရည်လှလှလေးကိုမှ natural diamond စိန်ဖြူတက်နေတာခတ်ပေးထားတာမို့လို့ပစ္စည်း quality ပိုင်းမှာလည်းစိတ်ချယုံကြည်စွာအားပေးလို့ရပါတယ်ရှင်။